အားလုံးပဲမင်္ဂလာပါဗျ။ဒီတစ်ခေါက်တော့ကျွန်တော်ပြောပြရမယ်ဆိုတော့ကျွန်တော်ဟို50 50ရဲ့လီချင်ကန်နံပါတ်6ကိုတောင်းထားကြတယ်ပေါ့နော်။ကျွန်တော်လီချင်ကန်အဲ့ဒီ6ထိမတင်လာတာပေါ့နော်။5ထိတင်ပြီးတော့ကျွန်တော်အခြားအတင်ပြတာပေါ့နော်။အဲ့တော့ကျွန်တော်ဒီနေ့အဲ့ဒီ50 50မှာပါတဲ့အကြောင်းကိုပြန်ပြီးတော့ရှင်းပြပြမယ်ပေါ့နော်။သူရဲ့လှုပ်ရက်ချက်လေးပေါ့။အဲ့တော့50 50မှာကျွန်တော်ဖဲရတော့ဘာဖဲလေးပါလဲဆိုတော့ထပ်ပြီးတော့မပြတော့ဘူး။အဲ့တော့50 50မှာပါတဲ့ဖဲတစ်လိုင်းကိုသုံးမယ်ဆိုလို့ရှိရင်ကျွန်တော်အကြီးလိုက်အောင်မဲ့3အသေးလိုက်အောင်မဲ့3ကျွန်တော်တို့မှာဖဲချက်30နဲ့2ချက်ပါပါတယ်။အဲ့တော့ဒါကကျွန်တော်သုံးမယ်အကြီးလိုက်မှာအကြီးလိုက်မှာဖဲ30နဲ့2ချက်ပါတယ်။ဟုတ်နော်။အဲ့တော့ဒါကအသေးလိုက်နဲ့ဖဲသားနဲ့ဖဲလေးပေါ့နော်။ဖဲနည်းနည်းရှိတယ်ပေါ့ဒီဘက်ထဲမှာ။လုံးမဆိုရင်ကျွန်တော်တို့ဒီမှာဖဲ30နဲ့2ချက်ရှိတယ်။ဒီဘက်မှာအချက်20ရှိတယ်။ဒီအချက်20လေးကိုကျွန်တော်တို့ကချိုးသားလက်ကိုရှောင်းအောင်လွတ်အောင်ရှောင်းနိုင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဖဲက6ကို10ကိုပြင်မလွတ်တော့ဘူးပေါ့နော်။ဒါကအကြီးလိုက်ရဲ့ဖဲစင်နာပြီးသားဖဲပေါ့နော်။ဒါကတော့ကျွန်တော်တို့ဟိုချိုးတဲ့လက်ကိုရှောင်မလို့အတွက်ကိုကချိုးတဲ့လူရဲ့လက်ကိုခက်မှန်ပြီးတော့ဒီဟာလေးကိုအပေါ်ဆေးရဲအောက်ဆေးရဲလောက်ခွဲပြီးထားလိုက်ရမယ်။ဒါဆိုလို့ရှင်ချိုးတဲ့လူရဲ့လက်ထဲကဒီဖဲမပါသွားတော့ဘူး။ဒါဒီဘက်ထည့်ရမယ်။ဒီဘက်ထည့်ရကြတော့ကျွန်တော်တို့ကဒီ50 50မှာကအဓိကမင်းရပါလဲဆိုလို့ရှင်ကျွန်တော်တို့ကဖဲဖြတ်လို့မရအောင်ဗျ။ဟုတ်နော်။သူကဖဲဖြတ်လို့မရဘူး။သူ့ရဲ့ main ဖဲကကလားပဲဖြစ်တယ်။ဟုတ်နော်။ကျွန်တော်ကြပန်ခွန်ရှိကိုလိုကစားတယ်လို့ပုံစံမျိုးသူ့ရဲ့ main ဖဲကကလားပဲ။ကလားရဲ့10ရဲ့ပေါ့နော်သူရဲ့ main ဖဲကကလားရဲ့10ရဲ့ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဖဲဆင်ပြီးလိုက်ဆိုလို့ရှိရင်ဘယ်သူမှမယူဖြတ်မချင်းကျွန်တော်တို့ကဆက်ပြီးတော့ကစားလို့ရတယ်တကယ်လို့တရားတယောက်ကယူဖြတ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ဒီကစားပွဲကိုတုံးလို့မရတော့ဘူးအဲ့တော့ဒီ50 50ရဲ့ကစားပွဲဘယ်မှာကစားလဲဆိုလို့ရှိရင်ကျွန်တော်တို့ကပထမအဦးဆုံးပွဲစတင်တဲ့အချိန်မှာကစားတယ်ပေါ့နော်ဥပဒေဒါကျွန်တော်စဉ်းစားပြီးသားဖဲအဲကျွန်တော်စဉ်းစားပြီးသားဖဲကိုကြားတဲ့နေရာနဲ့ချိုးလို့ရတယ်ဟုတ်ပြီနော်ကြားတဲ့နေရာနဲ့ချိုးလို့ရတယ်เนาะကျွန်တော်ကြည့်မယ်တပြင်းညီရယ်တပြင်းညီလေချောင်းမပေါဘူးเนาะအဲ့တော့ကြိုက်တဲ့နေရာနေချိုးလို့ရတယ်ဟုတ်ပြီနော်ကျွန်တော်တဝက်နေချိုးလိုက်မယ်ဟုတ်ပြီနော်ကျတော့ဒီဟာဝေးရမယ်ဖြစ်เนาะတော့ထပ်လိုက်မယ်တပြင်းညီရယ်ဘာဖြစ်မလဲကြိုက်တဲ့နေရာနေချိုးကျွန်တော်တို့က issue ဝေးလို့ရတယ်ဘယ်နဲ့အိမ်မဲဆော့ဆော့ကိစ္စမရှိကျွန်တော်တို့ပြဿနာမရှိကျွန်တော်6ခု19ကတော့ဘလို့မှပြီးမလို့ဒီမှာ10ဟုတ်ပြီနော်ဘလို့ပဲကျွန်တော်တို့ကစားကစား6ခု19ကပြီးမလို့အဲ့တော့သူကခုနပြောခဲ့သလိုပဲသူ့ရဲ့ဖဲမှာကအဲဆိုးရတဲ့တစ်ခုကပါလဲဆိုလို့ရှိရင်ကျွန်တော်တို့ကဖဲဖြတ်လို့မရဘူးအခုဒါဆိုသူတို့ဒါဖဲဝင်လိုက်ပြီကျွန်တော်တို့ရှစ်ပေါက်ကြတယ်ပေါ့နော်โอเคဒါဆိုဖဲမဖြတ်ဘူးကျွန်တော်ဆက်ဝင်လိုက်တထုတ်တော့46ပေါက်နော်ဘာဖဲမှမဖြတ်နဲ့ကျွန်တော်တို့တစ်ထုပ်လုံးဝေးရတယ်ချိုးရတော့ကျတဲ့နေရာနဲ့ချိုးလို့ရတယ်ဖဲဖြတ်လို့မရအောင်ကျွန်တော်ဖိဖြတ်လိုက်ပြီလို့ရှင်ဘာမှလုပ်လို့မရတော့6ပေါက်နော်ဘယ်နော်သူရဲ့ main ဖဲကကလာပဲဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဖဲမှားကောက်လို့လည်းမရဘူးပေါ့နော်ဖဲမှားကောက်လိုက်တယ်ဆိုလို့ရှင်လေဖိဖြတ်သွားဟုတ်ကဲ့ကျတဲ့နေရာနဲ့ချိုးလို့ရတခါချိုးအားမရရင်နှကာသုံးမှချိုးစားခွန်ဟဲ့နော်ဒီကလေးဖဲဖြတ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ကခွန်ရှိကိုကြာဖို့တိတ်ပြီးတော့မကျင်းသေးတော့ဒါပေမဲ့ကျွန်တော်တို့ဖဲဆင်လိုက်တဲ့အတိုင်းမှာဆိုလို့ရှိရင်တော့သူကြက်တလောက်ချိုးလို့ရတယ်ဘယ်နှခေါက်ပဲချိုးချိုးဘယ်နှပုံပဲချိုးချိုးအခါတရာချိုးလဲကျွန်တော်တို့စိတ်ပူစရာမလိုဘူးဒီကကကျွန်တော်တို့ဒီဖဲ32ချက်တည်းကသူလက်ကမထွက်သွားဘူးပဲလိုတယ်သူလက်ကကျွန်တော်တို့32ချက်တည်းထွက်သွားတယ်ဆိုလို့ရှိရင်ဘာမှတို့လို့မရဘူးသူဘယ်နှခေါက်ပဲချိုးနေချိုးနေကိစ္စမရှိဘူးအဲ့တော့ဒီဖဲပယ်တာနဲ့ဖဲလေးပေါ့နော်ဒါကကတကယ်လို့ဒီကြပါခွင့်ရှိကူမှာဆိုတော့ဒီကောင်မှာထည့်သုံးရတာပေါ့နော်ဒါ50 50ပဲသုံးမယ်ဆိုလို့ရှိရင်50 50ကစားကူကအတီးလိုက်မှလည်း32ချက်ပါတယ်အကြီးလိုက်မှလည်း30နဲ့2ချက်ပါတယ်အတွက်ကြောင့်မလို့ဒါဆိုကျွန်တော်ချိုးလိုက်တော့ခုနခောက်ပြီးဘလော့တော်မျိုးဖြစ်ရတယ်ချိုးလိုက်တယ်ဟုတ်နော်စားကူဒါဆင်နာပြီးသားဖြစ်တဲ့အတွက်ကြောင့်မလို့အမလို့ဆံလို့အဲ့တော့သူကဖဲစင်မလို့နေရာမှာကျွန်တော်တို့ဖဲကောက်တဲ့ခါမှာ main ဖဲကကလားဖဲကိုရွေးပြီးတော့ main ထားပြီးတော့ကောက်တယ်ပေါ့နော်ကလားဖဲကို main ထားပြီးကောက်တယ်ကလဗန်ထိုးတဲ့ခါကျရင်တော့ဖဲရွက်ကိုတရွက်ချင်းစီမှန်အောင်ကျွန်တော်တို့ကလဗန်ထိုးပေးရတယ်သူရှိမှဆိုလို့ရှိရင်တော့
ဒါဆိုရင်ကျွန်တော်တယောက်ကလည်းပြောကျွန်တော်ဖစ်လန်ကြည့်ပြီးတော့အလူကစားရတဲ့ဝိုင်းထဲမှာဓာတ်ရုပ်ခံပေါ့အခုကျွန်တော်မလန်ကြည့်ပဲနဲ့ကျွန်တော်ကစားပြတယ်အခုမလန်ကြည့်ပဲနဲ့ကျွန်တော်ကစားတော့ဘလူးမဘာမှမသိဘူးကျွန်တော်ဘာကစားရလဲဆိုတာကျွန်တော်လန်ကြည့်ရအလန်ကြည့်ပြီးရှင်းပြတဲ့ရွယ်ချက်ကဘလူးကစားရဲဆိုတော့သိစီချင်းလို့ရှင်းပြဟုတ်အဲ့တော့တချို့ကလည်းဘာလို့လန်ပြရဲဆိုတော့နားမလည်ဘူးနော်အဲ့စား6ကျွန်တော်6ခု19ကနေမစင်းဘူးနော်အော်ချိုးတဲ့လူရဲ့လက်ကိုရှောင်ဘလို့အတွက်ဒီဖဲလေးရွက်20ကိုရှောင်နိုင်အောင်တော့ကျင့်ပါနော်ဒါကတော့ကိုယ့်ရဲ့ခက်မှန်းချက်နဲ့ပဲမူတည်ရပါနော်ချိုးသားရဲ့လက်ကိုခက်မှန်းမှာဖြစ်တဲ့အတွက်ကြောင့်မလို့တကယ်လို့ကိုယ်ဖဲစင်တက်သွားရင်တော့တူတူကြက်တဲ့နေရာနဲ့ချိုးဘာမှမခက်ခဲဘူးကျွန်တော်တို့အတွက်မနပုံမဲရှူးရှူးခောက်တရားပဲရှူးရှူးကိစ္စမရှိကြပန်ခု19မှာတော့မကျင်းတဲ့ clever မှာထိုးပါအဲ့ဒီလူစိန်ခေါ်ပြီးတော့ပြီးလို့ရရှစ်ပေါက်ဒါရှစ်တူဒါတော့50 50ရဲ့လိုဝက်ချက်တစ်ခုပေါ့နော်သူရဲ့လိုဝက်ချက်ဆိုရင်ကျွန်တော်မရှင်းပြပါဘူးနော်အဲကျွန်တော်တရင်ကောင်းတစ်ခုတော့ပြောပါပေါ့နော်ကျွန်တော်ဒီနောက်လာတဲ့လောက်ပေါ့နော်ကျွန်တော် free တင်တန်းလေးတစ်ခုကျွန်တော်တင်ပေးမယ်ကစားကွက်တစ်ခွက်ပေါ့နော်အာကစားကွက်ကတော့ကင်ဝေးတဲ့လူတွေအတွက်ပေါ့နော်အပေါ်ဝေးရောအောက်ဝေးရောအာတင်ကျင်တဲ့လူတွေတင်လို့ရအောင်ပေါ့နော်အဲ့ free တင်တယ်လေးကျွန်တော်လုတ်ပေးမယ်ပေါ့နော်အခုကတော့ဒါ50 50ရဲ့အကြီးလိုင်းပေါ့တစ်လိုင်းကိုကျွန်တော်ကစားပြပါပေါ့နော်အသေးလိုင်းလည်းထူနည်းလောက်အောင်မယ်ကျွန်တော်အသေးလိုင်းကင်လည်း32ချက်ပဲအကြီးလိုင်းကင်လည်း32ချက်ပဲအသေးလိုင်းဘာမှမကင်နိုင်ဘူးဆိုတော့အသေးလိုင်းတုံးရကစားရမှာမဟုတ်ဘူးတုံးရကစားမှ6ခု19ကြာပေါ့နော်2ရက်ထဲနဲ့တော့6ခု19မကြာဘူးသူကအများဆုံးက4ပဲရှိတဲ့အတွက်ကြောင့်မလို့အကြီးလိုင်းကင်မယ်ဆိုလို့ရှိရင်တော့2ရက်ထဲနဲ့6ကြာတယ်ပေါ့နော်အဲ့ဖဲတော့ဆွဲလို့မရဘူးအကြီးလိုင်းကင်နိုင်ဖဲဆွဲလို့ရှိရင်ဘူးပြုတ်သွားလိုက်ဘူးတင်းနဲ့အများဆုံးက3ပေါက်ပဲဖြစ်လိုက်မယ်ဖဲသွဲရင်တော့အကြီးလိုင်းကင်မယ်ဆိုတော့အကြီးလိုင်းကင်လို့ရှိရင်ဖဲဆွဲလို့မရဘူးသူရဲ့အသေးဆုံးဖဲက6ရှိတယ်6ခု19ရှိတယ်အဲ့တော့ကြိုက်တဲ့နေရာကနေချိုးလို့ရတယ်အကြီးလိုင်းမှာကဒါမှကလပန်ထိုးတဲ့ခါကျလို့ရှိရင်တော့မှန်အောင်ထိုးရမယ်ဘာလို့ဆိုတော့ဒီကြောင့်ကျွန်တော်ထိုက်တော့မရှင်းပြတော့ဘူးเนาะကျွန်တော်ရှေ့မှာတော့အာလီချင်ကန်တွေတင်ပေးရတာရှိတယ်ရှင်းပြထားတာရှိတယ်အဲ့ဒီကနေတွက်ကြည့်လိုက်ပါတော့เนาะ50 50လီချင်ကန်လေးတွေတီးတန့်လေးတွေကျွန်တော်အာ50 50 50နဲ့ကစားရတဲ့ဗီဒီယိုဖိုင်ဆိုရင်ကျွန်တော်50 50လို့ရေးထားတယ်ဗျအဲ့ဒီ50 50လို့ရေးထားတဲ့ပုံလေးကိုကြည့်ပြီးတော့အဲ့ဒီဗီဒီယိုဖိုင်လေးဖွင့်ပြီးတော့တစ်ခုချင်းစီနားထောင်ကြည့်လိုက်ပါနားထောင်ကြည့်လိုက်ရင်50 50ရဲ့အကြီးလိုက်မှာပါဖဲတွေပါတယ်ကလပန်ဘလူးထိုးရတယ်ဘလူးသုံးရတယ်ဆိုတာလေးတွေအကြောင်းလေးတွေကိုရှင်းပြထားတာရှိပါတယ်အဲ့ဒါကြည့်လိုက်ပါအခုကတော့ဒါလီချင်ကန်6ကိုတောင်းဆုံနေတဲ့အတွက်ကြောင့်မလို့ကျွန်တော်သူ့ရဲ့အကြောင်းလေးထပ်ပြီးရှင်းပြတာပေါ့နော်အဲ့တော့သူ့ရဲ့ဖဲမှာတော့ဖဲဆင်လာပြီးရင်ကြိုက်တဲ့နေရာနဲ့ချိုးလို့ရတယ်6ခု19ကပြင်းမလို့ဖဲဆွဲလို့တော့မရဘူး6ကြနေလို့ကိုကထက်ဆွဲခြင်းနဲ့ဆိုလို့ရှိရင်တော့ဆွဲလို့မရဘူးထက်ဆွဲလိုက်ဘူးတိနှစ်ဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့အကြီးလိုက်မှာတော့ဖဲဆွေးလို့မရဘူးသူရဲ့ main ဖဲကတော့ကလားပဲပါအာကြပန်ခုရှိကိုကကြတော့ဘူဖြစ်တဲ့ဖဲဆင်ကိုရှာတာဖြစ်တဲ့ကြောင့်မလို့သူရဲ့ main ဖဲကတော့တဆယ်ဖြစ်တဲ့တွေ့ဖဲပေါ့နော်မတူဘူးပေါ့နော်တချို့ကအာဗာမေးလိုက်ဆိုတော့ဒီကြပန်ခုရှိကိုလေ့ကျင့်တာနဲ့ဒီ50 50လေ့ကျင့်ပြီးတော့ရောနေပြီးတော့ဘယ်ဖဲတွေဘယ်လိုကောက်မှန်းမသိဘူးကျွန်တော်အပေါ်ကဖဲလေးအရွက်20လောက်လှန်ပြပါလားဆိုတော့ကျွန်တော်ဖဲကတက်တယ်လို့ချိုးပြီးတော့မှုရင်းတာဖြစ်တဲ့ကြောင့်အပေါ်ကဖဲလှန်ပြလဲတိလေအသုံးမွေပေါ့နော်ဘာလို့ဆိုတော့ဒီလိုဖဲတွေကိုရှိမှကြာချင်မှကြာမှာပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ကိုကဒီ50 50မှာဘာဖဲတွေပါတယ်ဒီကြပန်ခွန်ရှိကိုမှာဘာဖဲတွေပါတယ်ဒါတော့အပြင်မှာခေါ်တဲ့နာမည်တော့ရှိရှိမှာပေါ့နော်ဒါကကျွန်တော်ကစားတဲ့နေမို့လို့ကျွန်တော်ပါတာကျွန်တော်နာမည်ပေးရတာပေါ့နော်အာကျွန်တော်ကစားတဲ့နေကျွန်တော်နာမည်နဲ့ပေါ့နော်အာဒီကျွန်တော်ပေးတဲ့50 50မှာဖဲကအကြီးလိုက်မဲ့ကကိုင်းအသေးလိုက်မဲ့ကကိုင်းဖဲချက်ပေါင်း30နဲ့2ချက်ပါတယ်ပေါ့နော်ကြပန်ခွန်ရှိကိုကတော့ကျွန်တော်တို့ကတထုပ်လုံးကိုထိန်းပြီးတော့တွဲပဲနေနေကစားတာဖြစ်တဲ့အတွက်ကြောင့်မလို့50နဲ့ချက်လုံးပါတယ်လို့ဆိုအောင်ပေါ့နော်ဒါပေမဲ့50နဲ့ချက်လုံးနဲ့ထိန်းစရာမလိုပါဘူးဒီ50 50လို့ပဲ32ချက်လောက်ထိန်းနိုင်ရင်ရတယ်ပေါ့နော်အဲအများဆုံးတော့ကျွန်တော်ပွဲတိုင်းရှေ့ရမှာကြပန်ခွစီကိုကစားပြတဲ့ပွဲတွေမှာဆိုလို့ရှိရင်အရွက်30လောက်ပဲကျွန်တော်ထိန်းရတာပေါ့နော်အများဆုံးပါပေါ့နော်တချို့ကဆိုရင်20အရွက်25 26လောက်ပဲထိန်းရတာပေါ့နော်ကျွန်တော်ကြပန်ခွရှိကိုကတခုရဲ့သူ့ရဲ့အားသာချက်တခုကကျတော့ဒီ50 50လို့မဟုတ်ဘူး50 50ကခုနပြောသလိုဖိယူဖြတ်လိုက်လို့မရဘူးဖိယူဖြတ်လိုက်လို့ရှိရင်ပြတ်သွားပါပဲထပ်ပြီးကစားလို့မရတော့ဘူးကျွန်တော်တို့အသစ်ပြန်ပြီးတော့ဖက်ပြန်ဆင်ရတယ်ပေါ့နော်အခုကြာကျွန်တော်ဆင်နာပြီးသားဖဲကိုကြိုက်တဲ့နေရာနဲ့ချိုးပြတယ်ဒါဆင်နာပြီးသားဖဲကြိုက်တဲ့နေရာနဲ့ချိုးလို့ရတယ်ဖဲဆင်နာပြီးပါဆိုလို့ရှိရင်အဲ6ခု19ကပြီးမလို့အဲကြာမှ19မှာကျတော့ကြိုက်တယ်လို့ဖြတ်လို့ရတယ်ဘာလို့မကူးဆိုင်တာမလို့ကြိုက်တယ်လို့ဖြတ်ကြိုက်တယ်လို့ချိုးလို့ရတယ်ဒါပေမဲ့သူ့ရဲ့အတိတ်ပဲကျွန်တော်တော်တော်လေးနှက်နေတဲ့အတွက်ကြောင့်မလို့နားလေဘူးတော်လေးခတ်တယ်ပေါ့နော်50 50ကကျတော့နားလေဘူးလွယ်ကူတယ်ဟိုဖဲကိုဆင်ပြီးနှစ်ပြီးဆင်ထိုင်ပြီးတော့ကြည့်ပြီးတော့ဒီလိုတရားရှင်တွေကြည့်ပြီးတော့စီလို့ရတဲ့ပွဲမျိုးဆိုလို့ရှိရင်တော့ကိစ္စမရှိဘူးเนาะအဲ့လိုပွဲမျိုးဆိုလို့ရှိရင်တော့တုံးလို့ရတယ်အဲအဲ့လိုကြည့်လို့မရတဲ့ကစားပွဲမျိုးဆိုရင်တော့ဂျပန်ခွရှိကိုပဲတုံးရမယ်ဂျပန်ခွရှိကိုကကျတော့နည်းနည်းလေးမြင့်တယ်ပေါ့နော်ဒီကောင်နည်းနည်းလေးမြင့်တဲ့အတွက်ကြောင့်မလို့ဘီလိုဖဲမကြည့်ပဲနဲ့စင်တက်တိအနေထားတိဆိုရင်တော့နှစ်နဲ့ချီပေါ့လေ့ကျင့်မှရပါပေါ့နော်
Okay. အဲ့တော့ဒီနေ့မှာတော့ကျွန်တော်50 50ရဲ့ဘဲဆင်နှားပြီးသားဆိုလို့ရှိရင်စက်တဲ့နေရာချိုးရတယ်ဆိုတဲ့အကြောင်းလေးကိုကစားပြပြတာပါ။အဲ့တော့ညီကိုတို့လည်း50 50ကို legend နေတယ်ဆိုလို့ရှိရင်50 50မှာပါတဲ့ဖိပြက်တွေကိုတေချာမှတ်ပြီးတော့တေချာစီပြီးတော့ကလပ်ပန်ထိုးပြီးမစီတဲ့လက်နဲ့အရင်စီပြီးတော့ legend ကြီးပါ။ဘယ်လိုအလုပ်လုပ်တယ်ဆိုတော့တည်သွားလိုက်မယ်အဲ့လိုတည်သွားပြီးဆိုလို့ရှိရင်ဖဲဘယ်လိုကောက်ခါမယ်ဆိုတာသာတည်ပါလိုက်မယ်အဲ့တော့ဖဲကောက်တဲ့ခါမှာလည်းကျွန်တော်တို့ဆင်နာပြီးသားဖဲကိုထပ်ဆင်စရာမလိုဘဲနဲ့တခါတည်းတန်းကောက်အောင်ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီဖဲကောက်တဲ့အနေအားနေစပြီးတော့ကျွန်တော်တို့လေ့ကျင့်ရတယ်လေ့ကျင့်ရတဲ့ခါကျတော့ကျွန်တော်ဝေလဲဝေပြီးတဲ့ခါကျရင်ဖဲကောက်တော့ကျွန်တော်တို့လေ့ကျင့်ရတယ်အဲ့တော့ကိုယ်ကဝိုင်းတဲ့ကောင်တွေဖဲတို့ပြစ်တင်နေပါ냐ဒါမှမဟုတ်ဖဲကြီးဖဲတဲ့သူမရှိဘူးဆိုရင်ပြောတာပေါ့နော်ပြစ်တင်နေပါ냐ဆိုတော့ရှိရင်ကျွန်တော်ဘယ်သူတွေပြစ်တင်လိုက်တယ်ဘာဖဲထပ်သွားတယ်ဆိုတာသာကိုယ်မှတ်ထားတယ်ဝိုင်းထဲမှာ client နေလို့မရဘူးကိုယ်တကယ်ပညာသားပေါ်ပါနဲ့ရိုက်ရမယ်ဆိုလို့ရှိရင်အဲ့တိုင်းငင်းလို့မရဘူးတိတိကျကျကြည့်ထားမယ်ဘယ်သူကဖဲပြစ်တင်သွားလဲသူဘာဖဲပြစ်တင်သွားလဲဆိုတော့ကျွန်တော်ကဘယ်ဖဲတွေကိုမှောက်တင်လို့ရပြီဆိုတော့ကိုကဆုံးဖြတ်ပြီးပြန်တင်ပေးရတယ်ပေါ့နော်အဲ့တော့မှဒီ50 50ကစားလို့ရမှာ50 50ကလွယ်တယ်ဒါပေမဲ့ကျွန်တော် free တင်ပေးမဲ့တင်တဲ့အကြာတော့50 50မဟုတ်ဘူး one cap control ပေါ့နော်ကျွန်တော်ရှေ့မှာကစားပြခဲ့ဘူးလေ one cap control ကျွန်တော်တင်ပေးမှာပါအာတကယ်လို့50 50တင်ခြင်းနဲ့ဆိုလို့ရှိရင်လည်းကျွန်တော်နောက်ပိုင်းမှာထပ်ပြီးတော့လုပ်ပေးမှာပေါ့နော်အလွယ်ကူဆုံးနည်းပေါ့နော်ဒါပေမဲ့ကစားကွက်တစ်ခုကိုတင်မယ်ဆိုရင်လေ့ကျင့်ခန်းက5 6ခုလောက်ဗီဒီယိုရိုက်ရတာဆိုတဲ့အတွက်ကြောင့်မို့အချိန်ကနည်းနည်းလေးပေးရတာပေါ့နော်အခုဒါကကျွန်တော်နောက်လောက်ကြာရင်ကျွန်တော် free တင်နေတင်ပေးမယ်ဆိုတဲ့ဟာလည်းကျွန်တော်ဗီဒီယိုမရိုက်ရသေးဘူးပေါ့နော်အာဗီဒီယိုက2ခုသုံးခုလောက်ပဲရိုက်ရသေးတယ်လေ့ကျင့်ခန်းကတော့ခက်မှန်းကြီး6ခု6ခုဝင်ကျင်လောက်ရှိမယ်လို့ထင်တယ်ပေါ့နော်ကစားကွက်လေးတစ်ခုပဲ one cap control လေးအကောင့်လေးကိုကျွန်တော်တင်ပေးမယ်ပေါ့နော် okay ဒီဗီဒီယို fan လေးကိုကြည့်ပြီးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်ဗျာ